မွန်ပြည်နယ်ကြိုက်တုံမြို့ပေါ်မှာအာနာသိန်းစစ်ကောင်စီလောက်ခံလက်စစ်ဌာနကမီတာခအကျွေးကြံ9သိန်းနဲ့အထက်ကြံတဲ့နေအိမ်တွေကိုလက်စစ်မီဖြတ်တောက်တာတွေစတိုက်လှောက်ဆောင်လာတယ်လို့ဒေသခံတွေကတင်လင်းတိုင်းကိုပြောပါတယ်စစ်ကောင်စီလောက်ခံလက်စစ်ဌာနဟာပြီးခဲ့တဲ့စက်တင်ဘာတတိယပတ်ကစပြီးကြိုက်တုံမြို့ပေါ်ရပ်ကွက်တွေမှာလက်စစ်မီတာခအကျွေးကြံ9သိန်းအထက်ကြံတဲ့နေအိမ်တွေနဲ့မ
ာခန်တွေကပြောပါတယ်။လက်ရှိမှာစစ်ကောင်စီလက်အောက်ခံလက်စစ်ဌာနကမီတာခအကျွေးချနေအိမ်နဲ့မီတာခမဆောင်တဲ့နေအိမ်50ထပ်မင်းဲကိုလက်စစ်မီဖြတ်တောက်လာတာဖြစ်ပါတယ်။မီဖြတ်ခံရတဲ့နေအိမ်တွေထဲမှာလက်စစ်မီတာခအကျွေးချ5သိန်းနဲ့အထက်မရှိတဲ့နေအိမ်တချို့လည်းပါဝင်နေတာပါ။စစ်ကောင်စီလက်စစ်ဌာနကမီးဖြတ်တာတွေလှုပ်ဆောင်လာတဲ့အတွက်ဒေသခံတချို့ကလက်စစ်မီးဖြတ်တောက်မခံရအောင်လက်စစ်မီတာခတွေကိုလအလိုက်ခွဲသွင်းတာနဲ့အကျေးပေးသွင်းတာတွေရှိနေတယ်လို့ဆိုကြပါတယ်။ကြိုက်ထုံမြို့နယ်အတွင်းရှိတော်လိုင်းရင်အားစုတွေကလက်စစ်မီတာခကောက်ခံနေတဲ့လက်စစ်ရုံကိုပြီးခဲ့တဲ့လပိုင်းတုန်းကပုံခွဲတရိပ်ပေးတာတွေလှုပ်ဆောင်ထားသလိုပြည်သူတွေအနေနဲ့လည်းမီတာခမသွင်းမှုတိုက်တွန်းထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကတော့စစ်တပ်အာဏာသိမ်းတဲ့ကာလအတွင်းနေအိမ်3မီတာခါတွေကိုအခမဲ့ကင်းလွတ်ခွင့်ပေးအပ်ထားတယ်လို့ပြီးခဲ့တဲ့နှစ်တုန်းကထုတ်ပြန်ထားပါတယ်။